ရမရသည်သက်သက်ဝင်တဲ့နှခုထောက်သဖြင့်အော်စိတ်တော်ရချက်လေပါလားဆိုတာပေါ်လာလေးကိုရှေရှေးထုတ်ခြင်းမဟုတ်သိပ်ပါဘူးသိပ်ပဲအာရှေဒီလေးကိုလည်းနည်းနည်းချင်းရှိုက်မယ်ဆိုတာလေသိပ်ပါဘူးညာနဲ့ရှိုက်မယ်ဆိုတာကောင်းပြီဒါဖြင့်ဒီနှခုကတရားဓမ္မတွေသာနာမှာအိမ်တယ်စိတ်လို့မှတ်လိုက်တာပေါ့သဘောကျလားအိမ်တယ်ကောင်သူတို့ကတော့မရှိဘူးမရှိသေးတာပဲ တော်ကြအောင်ဒီပြင်မြင်စေမြင်တဲ့စိတ်ကမရှိဘူးရှိပါဘူးအင်ကြားစိတ်ကမရှိဘူးရှိပါဘူးအင်မွေးကြိမ်နာရှူတဲ့စိတ်တွေကရှိပါဘူးအင်စားတဲ့ကောက်တဲ့စိတ်တွေကရှိပါဘူးအင်စားတဲ့ကောက်တဲ့စိတ်တွေပြီးတော့ကဒီခန္ဓာကိုယ်ကြီးမှာတဲ့မြင်စိတ်ကြားစိတ်တွေ့တဲ့ခန္ဓာကိုယ်ကြီးကမရှိဘူးလားရှိပါဘူးအပူနဲ့တွေ့ရတဲ့အေးနဲ့ပေးရတဲ့သဘောတွေကမရှိဘူးလားရှိပါဘူးအဲဒီစိတ်တွ
ဟုတ်ဒါကြောင့်ဘုရားဓမ္မတို့ပြီးတဲ့တိုင်းနဲ့ဒုက္ခစိတ်ဒုက္ခစိတ်မရှိဘူးလားရှိပါဘူးဒုက္ခသာတံကာဝိညာဏအန္တုခတာတံကာဝိညာဏဆိုတော့သိဉ္ဇုံများလာတဲ့ဒုက္ခစိတ်ဒုက္ခစိတ်ကောမရှိဘူးလားသိပါဘူးသဘောကျတယ်တခါကလေးကြားလာတဲ့အခါကျတော့ဘုရားဓမ္မတို့ကြံတဲ့စိတ်တွေးတဲ့စိတ်ကောမလားဘူးအင်္ဂါလေးရည်ဒီထားပါကောင်းပြီခင်ဗျားတို့ဒီကားတဲ့ဆိုလို့ရှိရင်ဖြင့်တဲ့ဝိပဿနာရှိတဲ့ပုဂ္ဂိုလ်ကဘယ်လိုလဲရပါတော့လို့ဆိုလို့ရှိရင်ဒါပင်ကူအင်ကြီးလို့မှတ်ထားကြပါဦးဗျာပင်ကူအင်ကြီးဆိုလို့ရှိရင်ဖြင့်ဒီစိတ်ကလှုပ်လို့ရှိရင်လေဒီကဥပဒနာညာကနောက်ကထားမဲ့ရင်၅ပါးကနောက်ကထားပါတယ်ဓမ္မတို့ယူစိတ်ရှိစိတ်လေထားတာပေါ့ဗျာဒါဥပဒနာညာနော်ဒါယူစိတ်ရှိစိတ်နော်ဒါကပြင်သရရစိတ်ဒါကမနောရတာစိတ်သဘောကျဒါလည်းဒီလိုကြတာဘုရားရှင်ပေါ်မယ်တော့ဘုန်းကြီးကမဆိုးဘူးခင်ဗျားတို့ရှင်းဥစွာအဲမျိုးလုံးကမြင်စိတ်ပေါ်လာလို့ရှိရင်ဒီကညာကမြင်စိတ်ရှိကိုလဲရသဘောကျလားမြင်စိတ်ကလေးကလဲလိုက်တဲ့အခါကျတော့မြင်ပြီးတယ်ဆိုသူကလည်းပြတ်တာပါမဟုတ်လားအင်းဒါလေးကိုညာကနေဘယ်တော့ပါလိမ့်မလို့ကြည့်တယ်ကအော်သူလည်းဒီနေရာရင်ဖြစ်ပြီဒီနေရာသေတော့ပါလို့လိုက်ရတယ်ဒါကဒီကြားစိတ်လေးပေါ်လာရင်တော့ကြားစိတ်တော့ညာကလိုက်သဘောကျဒါကပင့်မှုကောင်းတဲ့သူတွေဒါပင့်မှုအိမ်ကြီးနဲ့သူတွေသဘောကျကျိုးလို့ရလိုက်ပါတဲ့သဘောပါကြဘယ်လိုလုပ်ကြမလဲအဲဒါပြန်မျိုးလုံးကမျိုးလုံးကလုပ်ရင်နားစုပဲမျိုးလုံးရှုနားစုပဲနားစုနှာခေါင်းစုပဲနှာခေါင်းစုလျှာစုပဲလျှာစုကိုယ်စုပဲကိုယ်အဲကြံစုပဲကိုယ်ဘာမှမပေါ်ဘူးဆိုရင်ဒီစီပြန်ဆိုင်ပြင်မှုကြီးဒီမှာစားကြမရှိအလဲပြန်ထိုင်လမ်းမတောင်းတဲ့ပြင်မှုကြီးတွေမသိဘူးလားအလဲပြန်ပြန်မထိုင်ဘူးလားဒီလိုတဲ့ရှိဝဲလိုက်လိုက်တယ်သာသာပြီးတဲ့ကဘယ်ပြန်တိုင်းအလေးဘူးလို့ခုပြန်ရှုစိတ်ကိုပြပြရှုလိုက်ရှိုက်တဲ့စိတ်ကိုပြပြရှုလိုက်ထုတ်တဲ့စိတ်ကိုပြပြအဲဒါတွေကပြပြရှုလို့သူကကျင်းကျင်းနေတော့မှခင်ဗျားတို့ဒီကဖြားစုမြင်ကြလေကဓမ္မရောင်ကြီးကထိုးလာလို့မြန်လိုက်ပြန်တယ်ဆိုတော့ဒီလိုက်ပေါ်ဗျာအဲဒီကျအဲ့ဒီကမကလို့မရှိဘူးတပ်ပြာမှာဒီစိတ်ကရှိရမှာကိုသဘောကျလားဒါဖြင့်ခင်ဗျားတို့ဘယ်ဟာယူရမှာလုံးလို့မမေးနဲ့ပေါ်ရကူလားယူရမလားဘယ်ဟာယူရမှာတော့မေးလို့လေသေးလားဘယ်ဟာယူရမှာတော့မေးမောမီသိခဲ့မှာပေါ်ကမင်းတို့ပေါ်ကျင်တာပေါ်နေတာမှန်ပါရှင်းမလားအဲပေါ်ကျင်တာပေါ်နေတော့ဘယ်ဟာယူရမှာလို့ဘုရားကလည်းဟုတ်လို့မဖြစ်ဘူးတတ်တော်ကမြောက်စိတ်နဲ့တူနေတာအဲ့တော့ပေါ်တဲ့စိတ်ကိုဘာလို့อ่ะယူရမှာပေါ်တဲ့စိတ်နောက်ကနေညာကလိုက်ဘယ်မှရှုစရာမရှိရင်ဘုရားစိတ်နဲ့ဝင်တဲ့စိတ်ကိုယူသဘောကျသာဘယ်လိုလိုလဲလမ်းနောင်နဲ့ပဲသူတရားတော်မှသူအလျားနဲ့ဆိုင်ရောက်နေတာပဲဒီရှိရကလည်းရှင်းပါရဲ့ဒီကလိုက်ပြီးနောက်ဘယ်ပြန်တိုင်းနော်အလျားပြန်တိုင်းလေလို့ဝိနည်းကမင်းကြီးကမေးလို့ယောဂီပုဂ္ဂိုလ်များအလုံးလို့ရမှာဘယ်လိုလို့ရမှာတော့ဗျာလို့ဝိနည်းကမင်းကြီးကမေးတော့တရားကြီးပြည့်စုံလို့နေနိုင်နိဗ္ဗာန်ရတယ်ပြောသဘောကျပင်းကူလေလုံးနေရင်နပင်းကူလေဒီလိုလိုက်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 သွားတာပဲနောက်အလေးပြန်ပြမတယ်ဘူးလားအလေးပြန်တိုင်းဆိုတော့ထွက်တော့မယ်ရှုခင်ဗျားတို့ကသက်သက်စိတ်ကိုရှုနော်ဝင်တဲ့စိတ်ကိုရှုဒါတွေကစိတ်ကြီးပဲမဟုတ်လားကဲဒါသူများသဏ္ဍာန်ပေါ်လာလားမိမိသဏ္ဍာန်ပေါ်လာမိမိသဏ္ဍာန်ပေါ်လာနှစ်ခုသုံးခုပြုပေါ်လာတစ်ခုလေးပေါ်လာအဲတစ်ခုလေးတောင်မှမမိဘူးဆိုရင်တော့ခဲပြီခင်ဗျားတို့
မခဲ့သေးဘူးလားအဲရှုတတ်ကြပါလားဒါကြောင့်နေရာဓမ္မတို့ဒီစိတ်တွေရှုလိုက်တော့မြင်လေးကိုရှုလိုက်တဲ့အတွက်မြင်လို့ချင်းသိပါတယ်မြင်မောင်းကိုသိပါတယ်မြင်လို့ရှုလိုက်တဲ့အခါကျတော့မက်ကဒီဝင်မသွားဘူးလားဟုတ်ပါဘူးအဲတော့မြင်လို့ချင်းမြင်မောင်းနေလာသေးလားကျားလို့ရှုလိုက်တဲ့အခါကျားလို့သဘောကျတဲ့ဒနာရောလာသေးလားကျားတာနားကျလက်ကတည်းဆိုတဲ့ဒေါသကိုမလားပရိသတ်ကိုပြတ်တက်သွားတယ်ပြဘူးလားတဏှာလေးကြီးရှိလိုက်တော့အနန္တပုတ်လောင်နဲ့အနန္တလေးနာနေကသိပြလိုက်ကြလို့ဒေါသတွေပါတယ်မလားဘူးအဲဒါမလားဒီနန္ဒီနောက်ကနေပြီးကာရနန္ဒီဖြစ်ပြကိုဒီရနေလိုက်လိုက်သဘောကျဘယ်လိုလဲခင်ပြတော့သိပြတယ်ဆိုတော့သူ့နောက်ကဒေါသလိုက်လို့ဒေါသနောက်ကနေတောကပရိဒေဝတွေသာရိသမီးတွေတောင်ခက်ကုန်တော့ပါဒီနန္ဒနဲ့ဆိုတာဒီမလားဘူးလားအဲဒါဒီကပြတ်မသွားဘူးလားဒါဖြင့်ဒကာရမတို့ပရိစ္ဆေသမုပ္ပါဒ်ပြလုံးနေတာပေါ်လာဟောဘုရုပရိစ္ဆေသမုပ္ပါဒ်ဘုရုဖြတ်တာပါလေကိုယ်ပရိစ္ဆေသမုပ္ပါဒ်ဆိုတာသူများဆန္ဒလားကိုယ်ခန္ဓာအရှင်ကိုယ်ခန္ဓာအရှင်ကိုဖြတ်နေတယ်ဆိုတော့ကဒီခန္ဓာကြီးရှိနေလို့ဒုက္ခရောက်နေတာသိလို့ဒါကကိုယ်ခန္ဓာအရှင်ကိုဖြတ်ခိုင်းတာခန္ဓာပါဒိစ္ဆေခေါ်ကြဒုက္ခအဲ့ဒီဒုက္ခဒိစ္ဆေကြီးကိုနောက်ဒုက္ခတွေကုန်ဖြတ်နေတာသဘောပါအဲ့ဒါရဟန္တာတို့ဒီဒီဘက်ကနေပြီးကာရနန္ဒေဟုတ်လားစားတယ်စားတယ်ဆိုလို့ရှိရင်ဖြင့်စားတယ်ရင်ရပြီးဒီကာရစားတာဘောဓကာရမတွေနော်စားတဲ့စိတ်ကလေးဒီကာရဆင်ဖြစ်ပြီးပြည့်တယ်တော့ကမြင်မှလိုက်ပါဘောကြမလိုက်လို့ရှင်သာအကောင်းဖြစ်ပြီးရောမယ်အကောင်းရရင်လည်းအဆိုးရင်တော့လာမယ်ပရိသတ်ဘောမဆက်ပြီဘူးလားဟုတ်ပါဘူးအဲ့ဒါညစာကြည့်ကလေးကိုလည်းပါလို့ရဒီပြည့်ရှိအဲ့ဒီစာကြည့်ကလေးဘာမှရှိကြမရှိရင်ဘယ်တိုင်မလို့အလဲတန်ကျတော့ဒီနေ့သိရှိဒီနေ့သိကြတဲ့တစ်ခုပြီးတစ်ခုတစ်ခုကချုပ်လိုက်တစ်ခုကဖြတ်လိုက်မနေသေးဘူးလားအဲတစ်ခုကချုပ်လိုက်တစ်ခုကဖြတ်လိုက်မနေသေးဘူးလားအဲ့ဒီလိုလိုက်နေမှဆိုလို့ရှိရင်လည်းဒကာဓမ္မတို့စိတ်နောက်ကမက်လိုက်နေတဲ့တွေ့ခွန်းငါပြခဲ့တဲ့ပရိသတ်မှုပဲကြီးရတန်းလို့ရတန်းလို့ဘုရင်ကပါလိုက်ဘုရင်ကမဲလိုက်နေတော့စိတ်ကမှဆက်တန်းမှာကိုဗျာတန်းနိုင်သေးရဲ့လားတန်းမတန်းနိုင်တော့ဘုရုခန္ဓာဖြတ်တာပါလေကိုယ်ခန္ဓာကဘာသစ္စာဒုက္ခပါလေကိုယ်ဒုက္ခကိုဖြတ်တာမှခင်ဗျားတို့ကပြင်းမာသေးတယ်ဖြည်းဖြည်းမှဆိုရင်တော့ဖြင့်အနည်းကြီးပေါက်သေးတယ်လို့ပဲမှတ်ပြီတော့အနာငယ်လေးပေါက်တော့ကသူကူရမှာဘူးရဒီနိုင်ကြီးလာမှာရရပါအောင်လားဒါပြင်ဖြည်းလေးမှဆိုတဲ့လူကဘာပေါက်သေးတယ်တော့အနာငယ်နေနဲ့မသေးပြရစီနဲ့ဆိုတော့သူစုတော်တုံးသေးရလားသဘောပါဟုတ်လားဒါနဲ့ဓမ္မတော်တွေကြီးရမယ်ဆိုတာချင်းသဘောကျဒါရမင်းရှုရကြပါလားရှုရမင်းတကယ်ကြီးကအဲ့ရတဲ့မဟာမတိပါနဲ့ကြံသေးသေးလေးပေါ်နေတဲ့အခါမရှိဘူးလားရှိပါဘူးအရှိတဲ့အခါကျတော့ကြံသေးသေးတော့ပါပါလဲရမဟုတ်လားအဲကြံနေသေးတဲ့စိတ်ကလေးကဖြစ်ပြီးဖြစ်တာပဲနဂါရမက်ကလည်းရှိသေးပါကြံသေးတဲ့စိတ်မရှိဘူးလို့သိသိသေးရမယ်ဒီပေလို့ရှင်ကြံသေးတဲ့နောက်ကနေပြီးဒီကာရဒကာရမတို့မက်လာတယ်မက်လာလို့ရှင်ကြံသေးတဲ့စိတ်နောက်ကမက်မလာဘူးဆိုလို့ရှိရင်ဖြင့်အဲ့ရမိကြီးချစ်ပြီးကိုပြည့်စည်တယ်ရှောက်ဆန်းနေတောင်းမှမဆန်းလို့ဘူးလားအဲငါဆောင်းမထောင်းမိရလားမထောင်းရနေကြည့်မလားမိလေးထောင်းရပါအောင်အစရှိနေတယ်ခါတချို့လာလိမ့်မယ်ဒါရှိမိရဒီကမရှိမိလို့ရှင်တခါတော့ဒီမှာတောင်းတောင်းရှာကျင်ရှာတတ်မရှာဘူးလားဒါကြောင့်ကြံသေးတဲ့စိတ်ဘာလို့ရဒီပြည့်စုမရှိလို့ရှင်ဒီကနေ့ဆူလိမ့်မယ်မရှိဘူးလားငါမိတ်တဲ့ပြောတော်နဲ့ငါထားတဲ့နေရာမျိုးကကြည့်သိနေမှုရှိတယ်လားဒီနှုတ်ကိုယူကြကုန်တယ်မလာဘူးလားအဲ့ဒါကိုကြံသေးတဲ့စိတ်ကိုကိုပါလို့ရဒီပြမရှိရင်ဒီဆူတော့မရှိဘူးလားတခါတော့ဟိုမေးဒီချာတခါတော့ပြောတော်တာဖြစ်ကြမမနာဖြစ်ကြလာတဲ့မလာတဲ့ဘာလဲဘာလဲအဲ့ဒီလျံပြနေတယ်ကဘာမရှိဘူးလေဒီပြမရှိမယ်ဒီနောက်မှာစုခဲ့တာပဲသဘောပါဟုတ်လားအဲ့ဒါကြံသေးတဲ့စိတ်လာလဲပါလို့ပါဘုရားကသဘောချာလာတယ်ရှင်အဲဒါလည်းရှုတာရှုကြရဓမ္မရညာမပါရှိဝင်လည်းပါဆက်ကျင်တဲ့ဘုဘာကြည့်ဒီပါရီလုံးနေနဲ့ငဏနာရှိပြစ်မရှိရှင်လို့မရှိရင်ရှင်မလို့မရှိဘူးလားဒါကြီးကဓမ္မရရှင်ပြီပါပါလေ
ခဲ့ရင်လည်းဆင်းရင်လည်းဒုက္ခကမြားလို့လည်းဆိုတာပေါ်ကြဗလားဒါဖြင့်ဓရမတို့ပြင်းလူလိုနေနိုင်ကြပါမလားမရပါဘူးအလဲကနေစောင့်စောင့်တော့ကိုပြင်းမှုကျွေးရတာဖြင့်ဓရမတို့တင်းနေ3 4 5 6 7 8ကျူးရှိ7ကျူးနဲ့ထောင်ပေါ်တာပဲဒီမှာအာယုံလာတက်လို့ရှင်ဒီနေရာစိတ်ပေါ်တာပဲမော်ရူးလားဒီနေရာမှာရှင်ကောင်းလေးလာသေးလို့ရှင်ဒီလောက်တော့ပြင်းမှုကဒီလိုက်စားပြီးဒီထိုင်တယ်ဗျာသဘောကျအဲ့တော့ဘယ်စိတ်ပေါ်ပေါ်ရာဓမ္မတို့ကိုယ်ကံကနှစ်စိတ်ပေါ်တယ်တစ်စိတ်ပေါ်တယ်တစ်စိတ်နောက်ကနေမလားတစ်စိတ်နောက်ကနေဘာလဲရမလဲအမေဒီနောက်ကမလိုက်ကြာဒီနောက်ကဘယ်ကျန်ဒီနောက်ကရာဓမ္မရာဒီနောက်ကအဲသူတို့စိတ်ကြီးနေကအကုန်မလိုက်လို့ရှင်ဖြင့်ဒါဒီဩဒါရီယာစိတ်ကြီးမဟုတ်တော့ဘူးအနိစ္စသက်သက်ဒီပါလားဆိုတာခမားတို့သုံးနေကြကြလားသဘောကျလားအဲ့ဒါအနိစ္စတွေရှိပါများလားတော့အဲစိတ်အနိစ္စတွေရှိပါများစိတ်မသာတွေကြီးမြင်မနေရတော့စိတ်မသာတွေမြင်ရတော့ယောဂီပုဂ္ဂိုလ်ကရှုတဲ့ပုဂ္ဂိုလ်ကမုန်းမလားမုန်းမလားပြေရှုပါသဘောကျလားအဲဒါဖြင့်စိတ်ကြောင့်ဒုက္ခဒီဒုက္ခတွေဖြင့်စိတ်ဒုက္ခတွေဖြင့်ကျွတ်တယ်ကလည်းရှင်တွေ့လို့မတွေ့ကျင်တော့ပါဘူးစိတ်ရဒုက္ခသစ္စာပဲလို့ဆုံးမြတ်ချပါဘူးခဏခဏသေးတဲ့ဒုက္ခမြင်ရဘူးလားမြင်ရတော့အဲ့ဒါဒုက္ခလို့ဆုံးမြတ်ချမချဘူးအဲဆုံးဒုက္ခလို့လည်းဆုံးမြတ်ချရဒီစိတ်ချုပ်ကြတာပဲဒုက္ခပိုင်ချလို့ရှိရင်ဖြင့်နောက်ကစိတ်ကြောင့်လိုက်မဲ့ဒီဘက်ကသမှုတရားတွေဘာဖြစ်ကုန်냐ဒါဖြင့်စိတ်ဆုံးရှိလို့ရှိရင်ဖြင့်ဒကာရမတို့စိတ်ဆုံးတာဒုက္ခဆုံးမဲ့တဏှာတွေဆုံးတာကသမှုတရားဆုံးတာသဘောကျစိတ်ဆုံးတာကဒုက္ခဆုံးတာဒုက္ခဆုံးတာကနိဗ္ဗာန်သဘောကျဒီဘက်ကတဏှာဆုံးတာဒီကတဏှာပြတ်တာသဘောကျဒါဖြင့်ယခုဘုရားနိဗ္ဗာန်ရမယ်ဆိုတာမသေးကြဘူးလေစိတ်ကအဆုံးတိုင်းသိရမလားဘုရားခင်ကိုရမရကြီးကြီးအချိန်ပေါင်းများစွာမှာတယ်လို့မှတ်ထားရအောင်နော်တောဘိခွေဘိက္ခုဝီရိယသမ္မဇာနကရောအယံဝအမာကဏုသာသနိဆိုတာအချိန်မုံများစွာဟောတယ်ဘိက္ခုငါဤချက်သာရိပြာတို့တောခန္ဓာကိုယ်ဘော၌သတိရှိသည်ဖြင့်သမ္မဇာနောပညာရှင်ဉာဏ်နှင့်ဖြစ်ပျက်ရှိသည်ဖြင့်ဝီရိယနေကြပါခန္ဓာကိုယ်သတိထားပြီးပညာနဲ့ကြည့်ပြီးနေကြပါသဘောကျခန္ဓာကိုယ်ပဲလုံးထားရမယ်သတိထားပြီးပညာနဲ့ကြည့်နေပါလို့ဒကာဓမ္မတို့ဘုရားကမှားတော်မူတယ်သတိထားပြီးတော့ခန္ဓာကိုယ်မှာသတိထားပြီးပညာနဲ့ကြည့်ပြီးနေကြပါအရင်ဤငါပြောတဲ့သတိထားပညာနဲ့ကြည့်ဆိုတဲ့သဘောဒီဝတ္တမကံသင်္ချေသားတို့ဟာမာကံငါဘုရားဤအနုသာသနီကြီးစွာသောဆုံးမကြီးပေသည်ဆိုတဲ့ဥစ္စာသေသေးချာချာဟောပါလေဒါကြောင့်ဒကာဓမ္မတွေခန္ဓာကိုယ်ပေါ်မှာသတိထားပညာနဲ့ကြည့်ပါလို့ယနေ့စလာတယ်ခန္ဓာကိုယ်ပေါ်မှာဘယ်လိုထားရမလဲသတိထားပြီးပညာနဲ့ကြည့်ပါမိမိတို့ဤကုယောက်ျားဖြင့်ယောက်ျားခန္ဓာကိုယ်မိန်းမဖြင့်မိန်းမခန္ဓာကိုယ်သတိထားပြီးပညာနဲ့ကြည့်ပါသတိထားမယ်ဆိုတော့ဘာများဖြစ်မလို့လဲလို့သတိထားဘာများဖြစ်ပါလိမ့်မလဲဘယ်လိုများဖြစ်မှာပါလိမ့်မလဲလို့ခန္ဓာကိုယ်သတိထားရနောက်ပညာနဲ့သတိထားရမှကနဲ့ပေါ်လာလို့ရှိရင်ဘုနေရရဒီနေရာကနာဒီစိတ်ကလေးကပေါ်ဟိုစိတ်ကလေးကပေါ်ဆိုလို့ရှိရင်အဲ့ဒါပညာနဲ့ကြည်ဒါပြန်သတိကိုရှေ့ထားပညာနဲ့နောက်ကနေကြည်ပါဆိုတော့ဘုရားသိမှာတော်မူတယ်ဆိုတာသဘောကျတယ်ဒကာရမခန္ဓာကိုယ်ပေါ်မှာဘယ်လိုလောက်ပါမှာတယ်တော့သတိထားပြီးပညာနဲ့ကြည်ပါရှင်းကြပါသတိထားပြီးတော့အဲသတိထားပြီးတော့ပညာနဲ့ကြည့်ကြလို့ရှိရင်ဖြင့်တဲ့ဘုန်းကြီးတို့ဓမ္မတွေမှာခန္ဓာကပြောပါလိမ့်မယ်ဆိုတော့ဘုန်းကြီးကတာဝန်ယူပါတယ်ခန္ဓာကဘာလို့မထင်ကြမပြောဘဲနေပါမလားမပြောဘဲဘယ်နည်းနဲ့မှမနေဘူးခန္ဓာကိုသတိသာထားပညာနဲ့သာကြည့်လို့ရှိရင်ခန္ဓာကကျုပ်အိဋ္ဌပါပဲလို့ပြောပါလိမ့်မယ်ခန္ဓာကကျုပ်အိဋ္ဌပါပဲလို့ပြောပါလိမ့်မယ်ဒကာဓမ္မတို့ရှင်းညာသတိထားပညာနဲ့ကြည့်ရင်ခန္ဓာကဘာပြောလိမ့်မယ်တင်
ကျောင်းအမိတ်ဆာခန္ဓာကိုယ်ပါပဲလို့သူကမပြောမရှိပါဘူးပြောပါလိမ့်မယ်လို့တတိယမှတ်ပါရှင်းရအောင်အဲ့တော့ဒီရှိကဒကာဓမ္မတွေပြလိုက်ဩဒါယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်ပါနော်ယခုရထားတဲ့ခန္ဓာ၅ပါးလို့မှတ်လိုက်ဆုံးပါအခုဒီပြထားတာဘာပါလိမ့်ခန္ဓာ၅ပါးဆိုတာအခုတရား၅နေတဲ့ခန္ဓာ၅ပါးကိုဆိုပါလေ တခြားခန္ဓာ၅ပါးကိုဘာမှညာမရောက်ပါနဲ့ဒီခန္ဓာ၅ပါးကိုသာညာရောက်ဒီခန္ဓာ၅ပါးကိုဒကာဓမ္မတွေမနေ့ကပြောလိုက်ကြည့်တာအောင်လို့ခွင့်ရပြောလိုက်ဘယ်လိုပြောလိုက်တယ်ခန္ဓာ၅ပါးကိုချမ်းလိုက်ကြအောင်ဆိုဟေးဆိုတော့ယုံနဲ့နာမရှိတယ်လို့ပြောဘူးလားခန္ဓာ၅ပါးချမ်းလိုက်တော့ဘာရှိယုံနဲ့နာမရှိတယ်လို့တခါပြောလိုက်ယုံနဲ့နာမပြောမဲ့လေဒကာဓမ္မတို့ ပြန်ချမ်းလိုက်ပါဦးလို့ဆိုတော့ဒကာဓမ္မတွေမနေ့ကသင်ထားတဲ့အတိုင်းဩယုတ်ကလည်းအနိစ္စနာလည်းအနိစ္စဆိုတော့အနိစ္စသာရှိတယ်ဆိုတော့ပေါ်လာသည်အဲသတိထားပညာနဲ့ကြည့်ပြီးဆုံးမဖြစ်ခန္ဓာကဘာမှမပြောဘူးမထွက်လိုက်အနိစ္စပဲပြောမယ်ဥက္ကမောင်ဘာပြောမယ်သင်ဆိုခန္ဓာကအနိစ္စပဲပြောလို့ရှိရင်ကျွတ်တို့က ဟုတ်ပါပဲတယ်လို့ပညာနဲ့လိုက်ပေးရမယ်သတိထားလို့ရှိရင်ခန္ဓာကသတိထားပညာနဲ့ကြည့်လို့ရှိရင်အနိစ္စပဲလို့ခန္ဓာကပြောပါလိမ့်မယ်နော်အဲ့ဒီခန္ဓာကပြောတာကိုခန္ဓာ၅ပါးကရုပ်နဲ့နာမထားပါတော့ရုပ်နဲ့နာမကလည်းစင်ချုံးလိုက်တဲ့အခါကျတော့ဖြစ်ပြပဲရှိတယ်နော်ရုပ်မှလည်းဖြစ်ပြီးပြတ်တာပဲနာမရောဒါပဲရှိတယ်ဆိုတာသဘောကျတယ်အဲ့တော့ ဒီကနာကြီးကိုဒကာဓမ္မတွေစောင့်ပြီးကြည့်နေတဲ့ခါကျတော့ရှင်သတိလေးနဲ့စောင့်တာသတိလေးနဲ့စောင့်တာတဲ့ခါကျတော့ပညာနဲ့ကြည့်လိုက်သတိနဲ့စောင့်နေချိန်ကျတော့ခန္ဓာကိုယ်ကရသလိုလိုရံသလိုလိုရွှေ့ရံသလိုလိုပြောင်းကျင်သလိုလိုစိတ်ကလေးတွေကပေါ်ပြီပေါ်ပြီးတော့ဒါလေးတွေကရောအမြဲခိုင်ခံ့တည်တတ်မှလားမြဲခိုင်ခံ့မတည်တတ်တော့ဥက္ကမောင်တို့ပြည့်စုံသွားပြီ ပြည့်စုံသွားတဲ့အခါကျတော့ဟိုသတိထားတဲ့ပုဂ္ဂိုလ်ဖြင့်ပညာနဲ့ကြည့်တော့ပြည့်စုံတာပညာကသိပါတယ်သတိမထားတဲ့ပုဂ္ဂိုလ်မှာကလုတ်တဲ့လို့ဆူးချက်သွားတာတောင်မှလမ်းဆူးချက်သွားတာတောင်မှဥက္ကမောင်အိမ်ကျမှသိတယ်မှန်ပါပါအဲ့ဒါဓမ္မတွေတတော်ပဲခွေပဲခွေရေကသံသနာကတော့ရောင်းမကာနုကာသနီလို့ဘုရားခင်ကိုရမေကြီးကအဆုံးမထားတဲ့အတွက်ဓမ္မတွေဒီ ဒီကနာကြီးကိုသေချာစိုက်ပြီးဒီကလာကြည့်ပါတတိသာပိဒကလာနေတော့မှာပဲဘုရားယာဒီကယံဒီကနာဟိုစိတ်တွေပေါ်ဒီစိတ်တွေပေါ်ပေါ်လာတာဟိုစိတ်ပြတ်ဖို့ကြီးမှာအဲ့ဒီပြတ်တာလေးကိုဒကာဓမ္မတွေကနောက်ကမင်းနဲ့ကြည့်ပေးပါတယ်ဘောကြမင်းနဲ့ကြည့်ပေးလိုက်တော့မကင်၅ပါးနဲ့ကြည့်ပေးလိုက်တာပေါ့ကြည့်တယ်လို့ဆိုလို့ရှိရင်ခင်ဗျားတို့လောကီမရပြီလို့အောင်းပြီပြန်မလားကြည့်တယ်ဆိုရင်ပဲ လောကိမရပြီဆိုတော့သမာဓိသမာသင်္ကပ္ပသမာဝသမာဓိသမာသမာဓိဆိုတဲ့မဲ့ကငါးပါးရဘယ်နှကြောင့်ရပါလိမ့်မလို့ဆိုတော့ဟောဒီပฏิကလည်းထားလို့သမာဓိဆိုတဲ့ပညာကလည်းမြင်ပါတယ်မြင်တော့ဒီကံကကိုကြီးကအနိစ္စပဲဆိုတာအနိစ္စပဲပေါ်အနိစ္စရှိလို့အနိစ္စပဲပေါ်လာတာပဲဥက္ကမုံကြီးမှန်ပါဘူးဘယ်လိုဆုံးရကြ အနိစ္စရှိလို့အနိစ္စပေါ်လာတာကိုခင်ဗျားတို့ကယောက်ျားပေါ်လာလိမ့်မယ်မိန်းမပေါ်လာလိမ့်မယ်ကလေးပေါ်လာလိမ့်မယ်ဆိုတာဟုတ်သေးရဲ့အနိစ္စရှိလို့ဗာရမီပေါ်လာအနိစ္စရှိလို့အနိစ္စပေါ်လာတော့ကျွတ်တို့ကအနိစ္စလို့ပဲသိဖို့အရေးကြီးမကင်၅ပါးပဲလို့သိဖို့အရေးကြီးပါလေအနိစ္စလို့ပဲသိဖို့အရေးကြီးပါတယ်ဆိုတာဒကာဓမ္မတွေညာရောက်ပါလား ကောင်းပြီဒါပြန်အနိစ္စရှိပြီအနိစ္စသိလို့ရှိရင်ဖြင့်သူကအနိစ္စဒီဘက်ကမက်ကဆိုတာသူ့တောင်းလို့ရတာလားစောင့်ကြည့်လို့ရတာလားအော်မက်ဆိုတာဘာပါလိမ့်မလို့မေးတော့မှစောင့်တာကတတိကြည့်တာကပညာစောင့်တာကကြည့်တာကဒါဖြင့်စောင့်ကြည့်တဲ့အခါကျတော့ဘာတွေ့ပါလဲကြည့်ပါလိမ့်မယ်ခြေလေလက်တွေနားတွေနှာခေါင်းတွေတွေ့သလားတဲ့ မျက်လုံးကမှိတ်ရှုခြေလက်နှာကောင်းမတွေ့ဘူးဖြစ်ပြပဲတွေ့မယ်မျက်လုံးမှိတ်ရှုရမယ်နော်မျက်လုံးမှိတ်ရှုတော့ဘာတွေတွေ့ပါမလဲဖြစ်ပြပဲတွေ့တာဖြစ်ပြပါဠိလို့သုံးတော့ဘာခေါ်ကြ
بالله دونه نيسا دابين كنادي كمودو مونتون لاينو نيسا شيء نيسا بيار نيسا شيء ده نه نيسا شيء لو نيسا بيار خاجر غور نيسا شدوا تي بلاي لو شين جن نيسا كا نيسا تي را كا مكا سر بيتوا نيسا كا تي را كا نيسا كا ပြီးတာကအဲ့ဒါတကယ်ဓမ္မတွေအားလုံးတရားတော်အားလုံးဖြေတာကိုနှုတ်တန်ဉာဏ်ကိုလောက်အောင်မှာနှုတ်တန်ဉာဏ်ကိုလောက်အောင်မှာပြင်းပြင်းနဲ့မနေနဲ့ဓမ္မမလုပ်ဖြစ်တော့အိဋ္ဌာရှိရဲ့အိဋ္ဌာမသိဘူးဆိုရင်ဖြင့်သိသွားတဲ့ပုဂ္ဂိုလ်မှာသုံးလုံးကံသိသွားတယ်ရဲ့အောင်းမိလိုက်သိသွားတဲ့ပုဂ္ဂိုလ်ဘယ်လိုဆုံးရချင်ဘောလုံးကိုရှိတာကိုမပြီးဘဲနဲ့သိသွားလို့ရှင်းမလားကိုရှိတာ
ما تعرفش ما سوين لو سيافون يا كميارو كاتين ديري سوراكا تبوجا بلا ركاجيان جان بيوري لو مانغي لك بانا كوبشي سوراكا ديري جيري عمي با كوبشي سوراكا ديري جيري سوراكا جينا بلا ايرو ويجي لك يا رماري با نسين نكوين لين يا بي تيزي جين لو با دي دياغو هوني ديري سوراكا جينا تبوجا ကဲဒါပြန်ဒကာရမရခန္ဓာကိုယ်ထဲမှာအရှင်းနဲ့အတိတ်ကြောက်အောင်လုပ်ပါဆိုတော့ဖြင့်နဲ့ရှင်းပိုင်းမှာဥပါဒနာလေးအစစ်ကိုရှုနည်းကိုသင်ပေးပါမယ်နော်ရှုနည်းကိုသင်ပေးမယ်ဆိုတော့ဒကာရမရဒီနေ့စိတ်ကိုပြောင်းပြီးစိတ်ကြိုက်တဲ့ပုဂ္ဂိုလ်စိတ်ရှုရမယ်လို့ဆရာဘုန်းကြီးကလည်းလမ်းခင်းခဲ့နော်ဒီနေ့ဘာပြမယ်ထင်ကြလဲစိတ်ဓာတ်ဥပါဒနာပြလိမ့်မယ်ဒကာရမရ စိတ်ဓာတ်ဥပါဒနာပြမယ်ဆရာဘုန်းကြီးကတနေ့ကတော့ဝေဒနာဥပါဒနာပြတယ်အဲဝေဒနာဥပါဒနာကဒကာရမတို့တဏှာစိတ်များတဲ့ပုဂ္ဂိုလ်ဝေဒနာရှုရှင်းမလားရှင်းပါလူချင်းရောက်ချင်မှုများတဲ့ပုဂ္ဂိုလ်ဘာရှုရမလဲကောင်းပြီကျွတ်တော့ရဖို့ကာယံမရှိဘူးကိုယ်သားကိုယ်သမီးနဲ့မခွဲရပြီးတာပဲဒါကဒိဋ္ဌိအကြီးဘာကြလားကိုယ်ကိုယ်ကလုံးမရီဆူးမရှိပါလိမ့်နဲ့ဆိုတဲ့ပုဂ္ဂိုလ်မျိုး
ကိုယ်ကိုယ်မှာကိုယ်ကိုယ်တော့ပြန်အထင်မှန်တဲ့အမှုဆိုတဲ့ပုဂ္ဂိုလ်ကဒကာဓမ္မတို့မှတ်တာပါကိုယ်စိတ်ကိုယ်ကိုယ်တော့အထင်မှန်တဲ့အမှုဆိုတာကဒိဋ္ဌိများတပည့်ကြဒါပြန်တဏှာများတဲ့ပုဂ္ဂိုလ်မှာဥက္ကမောင်ဖန့်လိုက်စမ်းဝေဒနာနုပါဒနာပေးရှင်းမလားရှင်းပါဘူးတဏှာများတဲ့ပုဂ္ဂိုလ်ရှင်းပါဘူးဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်ကနုပါဒနာရှိပါမလားဒကာဓမ္မတို
ဝေဒနာဥပါဒနာရှိအောင်မနော်ဒိဋ္ဌိယမတံများတဲ့ပုဂ္ဂိုလ်မယစိတ်တဏှုပါဒနာရှိအောင်မယ်ဆိုတော့ဒါဖြင့်တရားဓမ္မတွေယနေ့စိတ်တဏှုပါဒနာရှိဖို့နီးပေးမယ်ဆိုတော့မှတ်ရတယ်နော်ကဲစိတ်တဏှုပါဒနာရှိအောင်မယ်ဆိုလို့ချင်းချင်းတရားဓမ္မတို့ယူရပါတယ်မျက်လုံးနဲ့မြင်တဲ့အခါမြင်စိတ်ပဲဘာမြင်စိတ်ပေါ်တယ်ဒါမှတ်ပေးနော်နာနဲ့ကြားတိုင်းကြားတိုင်းပါစိတ်ပေါ်နှာခေါင်းနဲ့နားတိုင်းနားတိုင်းလျှာနဲ့စားတိုင်းစားတိုင်းစားစိတ်ပေါ်တယ်ဆိုတော့ဒါသူ့နေရာနဲ့သူပဲဒီနေရာပေါ်ဒီနေရာချုပ်လိုက်မယ်လို့မှတ်ထားတာပေါ့ဒီနေရာပေါ်ဒီနေရာပြက်လိုက်မယ်လို့မှတ်ထားတယ်ဆိုကိုယ်ပေါ်ကြတာကဓမ္မတွေတခါတည်းခံစားတဲ့စိတ်ကလေးပေါ်လာအကြိုက်စိတ်ကလေးကမပေါ်ဘူးလားတခါတည်းကြတာကိုယ်ပေါ်မခံနိုင်တဲ့စိတ်ကလေးကမခံစားတဲ့စိတ်ကလေးဒုက္ခတာတံကာဝိညာဏံဒုက္ခတာတံကာဝိညာဏံဆိုတော့ကိုယ်ပေါ်မှာဧည့်သည်စိတ်6စိတ်လို့မှတ်လိုက်ရအောင်ကိုယ်ပေါ်မှာဧည့်သည်ဆိုတာစောစီစီမှတ်ထားပါတရားဓမ္မတခါတလေမှပေါ်ဒီ6ခုကဘယ်နဲ့လဲတခါတလေမှပေါ်တော့ကြောင့်သူ့ဘယ်နဲ့ဆိုမလဲဧည့်သည်စိတ်ဆိုတာသိညာကြပါလားကောင်းပြီဧည့်သည်ပဲညောက်ပါလေအဲ့ဒါပြင်ဘက်မှာပေါ်တဲ့ပြင်ဧည့်သည်6ယောက်လို့တရားဓမ္မတွေမှတ်ထားရအောင်ပြင်ဧည့်သည်ဒါလို့သင်ပြီနော်တရားဓမ္မတွေဘာဟောနေတာပါလဲအလုံးသင်နေတာတဲ့အလုံးမပိုင်နိဗ္ဗာန်မရောက်ဘူးဆိုတော့သိနေလို့ခင်ဗျားတို့အလုံးမပါလို့ရှိရင်ခန္ဓာအစဉ်ကပြတ်ပါခန္ဓာအစဉ်ပြတ်ရင်နိဗ္ဗာန်ရပါအဲ့ဒါကြောင့်တရားဓမ္မတွေဒီနေ့စိတ်တန်ဥပါဒနာစတင်တယ်ပြီးတော့မှဝိသကိုပြောပါမယ်။ဒါရင်ပြင်ရတယ်ပဲညောက်ပါလေ။မ
ရဲ့ရံစိတ်ကောင်းစိတ်ရဲ့ရံစိတ်ကောင်းစိတ်ဒါပြင်းရတယ်ပဲနဲ့ရှင်းပြီပြင်းရတယ်ကအဲ့ဒဲလို့ဆိုတဲ့ဖြင့်ဘုန်းကြီးတရားဓမ္မတွေကဩော်ဒါဒီတစ်ခါတလေမှပေါ်တယ်တရားတွေပါလားလို့မှတ်ပါနော်ပြင်းရတယ်ရှားရောက်မှာနော်ဟောဒီတစ်ခုပေါ်နေကျန်နေငါ့ကူမပေါ်ပါဘူးရှင်းမလားတစ်ခုပဲရှိပါမှာပဲနော်ဘုကေမောင်ဘယ်တစ်ခုရှိပါ့မလဲ အဲ့ဒါပြအတွင်းရဲ့လေတရားဓမ္မတွေပြောပါဦးမှာအတွင်းရဲ့ကလောဘဒေါသမောဟဒါကအတွင်းမှာပေါ်ဘူးဟောဒီအောက်ဒီပေါ်မှာပေါ်သွားကြအောင်အတွင်းရဲ့လို့မှတ်တယ်နော်အာလောဘဆိုတာခင်ဗျားတို့ကုသိုလ်ပြုကြတာအာရောဂါဆိုတာမေတ္တာထားတဲ့စိတ်တပည့်ကြအဲ့တော့တရားဓမ္မတွေပြင်းရဲ့6ရောက်အတွင်းရဲ့ကပဲမြောက်ပါအဲအတွင်းရဲ့ကငါးရောက်လို့မှတ်တိုင်းတယ်နော်လောဘဒေါသမောဟအာလောဘအဒေါသ ရှင်းမလားအမောအမထက်ဘူးဘာဖြစ်လို့အမောအမထက်သူကရှိပါမယ်တရားဖြစ်နေလို့မထက်ရှင်းမလားအမောအမထက်တာကရှိပါမယ်တရားဖြစ်နေလို့သူ့ကိုမထက်သေးဘူးတဲ့ဒါဖြင့်တရားဓမ္မတွေကျင်းရဲ့တဲ့ကဘယ်နှစ်ယောက်အတွင်းရဲ့တဲ့ကဂိုင်းဒါဖြင့်အားလုံးနဲ့မှတ်မရအောင်ပြုစားဓမ္မစိတ်ပါလေမြေစိတ်အားလုံးဖြေကြပါဓမ္မဒီဘက်က ဒီဘက်ကဒီဘက်ကဒီဘက်ကစားစိတ်သဘောကျလားဒါကရားစိတ်ရံစိတ်ဒါကကောင်းစိတ်ဘယ်လိုမျိုးရှိပါလဲအဲ့ဒီ၆ခုကိုဘယ်နဲ့ခေါ်ကြမလဲပြင်းရတဲ့၆ခုရှင်းကြပါလားခင်ဗျာတို့ဒီ၆ခုကခေါ်ကြမလဲပြင်းရတဲ့၆ရောင်ပြင်းမဲ့မှာပေါ်လို့စာနဲ့မသုံးပါနဲ့တဲ့ခင်ဗျားတို့အမြင်နဲ့သုံးပါစာကတော့ဒါအစ္ဆရိကယရဏလို့သုံးပါလိမ့်မယ်နော်စာနဲ့မသုံးနဲ့ ဇာနမသုံးပါနဲ့ခမည်းတော်နီးနဲ့ခမည်းတော်သင်ညာနဲ့ခမည်းတော်ရှိပါမှာခမည်းတော်ပညာနဲ့ခမည်းတော်ရှိပါမှာဒါပြင်မဲ့မှာပေါ်တယ်ဒါကဝန်နဲ့ဟာရိယကုဝံပေါ်တာကတရားလေးကပါပါလိမ့်လောဘတရားလေးကပါပါလိမ့်တရားပါပါလိမ့်တရားပါပါလိမ့်ဒီဘက်ကအာရောဒအာလောဘဆိုတာခမည်းတော်ပြုတဲ့ကုသိုလ်စိတ်အာရောဒဆိုတာခမည်းတော်နေတိုင်းပို့နေတဲ့မေတ္တာဒါတွေပေါ်လာလဲအတွင်းဧည့်ပဲဘယ်နှစ်ယောက်ပါလ
ရှုလိုက်ရတယ်မရှိတော့ဘူးဗျာဘယ်ဟာရှုမှမသိဘူးဆိုဒီပြန်ကောက်ရှုစိတ်ရှိတယ်ပြန်ကောက်အဲ့တော့အားရှိတယ်ရှုပါ
ဘယ်လိုလဲကြီးရတကာဓမ္မတွေလမ်းမှာခင်ဗျားတွေလူတို့အဝိုင်းကြီးဆိုတာမသေးကြဘူးလားဘယ်လိုကအလဲကနေမဆောင်ဘူးလားဒီမှာမက်ကအလဲကနေဆောင်ဘာတရားဥပ္ပဝါနေဆောင်တာကျိုးလုပ်တဲ့ရှင်ကိုဘယ်လိုကမလိုက်ဘူးလားဆောင်ပါဘူးဆောင်ပြီးတော့ပြန်တယ်အလဲပြန်တယ်မထိုင်ဘူးလားဒီမှာလဲဒုနေတူပဲတဲ့ခင်ဗျားတို့ဒါတွေပေါ်လို့ရှိရင်ပေါ်ရအောင်ဖြစ်ပြတဲ့လိုက်ရှုပြီးတော့မှဘယ်မှရှု
lare, tuasai wen sai a le pyan thai chu. Tabo ba la. Da pyan di ga paw le shin di lai ko. Ma shin be pyan thai ma. A le pyan thai na khwet de sik kle le anisa ba. Wen wen lut de sik kle ko. Tho a lut de sik kle ko. Wen lut de sik kle ko. Eh shu yin ma da na bari ga ni pi di ka la ko ho li wen na lo ba li ya phyak kan le kle le ya aw tan ja tan ne. Khin le sik kle paw la de. So le shin da phyauk pi shi ko ma shi di lai chu.သွားကြမကင်နာပါလေဒီဘက်လိုက်ပါဆိုတော့ကျင်းနပ်ပါလားကောင်းနေတာဖြင့်ဒကာဓမ္မတွေသာနာနိုင်ဧည့်သည်ဆက်တယောက်ပေါ်လို့ရှိရင်လေဧည့်သည်ဆက်တယောက်တခုတည်းပေါ်မှာပြေတော့ကြတခုလိုက်ဧည့်သည်တွေကတခုပေါ်ပြီးနောက်ပြန်မလာတော့ဘူးဆိုရင်တပွဲလုံးကဘယ်လိုက်ကြမလို့အိမ်သည်လိုက်ရှင်းကြအိမ်သည်ကတော့ခင်ဗျားတို့သူများမရှိရင်သူရှိရသူမရှိရင်ခင်ဗျားတို့ဘိုင်းနဲ့လက်တည်တော်ကြသူတို့ကခုသာမရှိရင်ဘိုင်းလဲသူတို့ကသက်ဆောင်ဘူးဗျရှင်းကြဗလားဒါဖြင့်ဒကာဓမ္မတွေရှုเสียပဲမျိုးပါလေ73ကို9နဲ့လိုက်ရှုပါသဘောကြဗလားဒီဟာတွေဧည့်တယ်ဆိုတာလဲပြည့်ဧည့်တယ်ဆိုတာလဲဒကာဓမ္မတို့တစ်ခါတလေမှပေါ်လို့အတွင်း9ခုကိုအတွင်းဧည့်တယ်ဆိုတာကောတစ်ခါတလေမှပေါ်လို့ဆိုတာသိကြဗလားအဲမောင်ထောင်းနိုင်လို့ရှင်းမလားဒီတရားနှခုကတော့ဖြစ်သူများမရှိရင်သူတို့အမြဲတမ်းခန္ဓာကိုယ်စောင့်အောင်မသိအောင်စောင့်နေရမယ့်တရားဆိုတာသဘောကျအဲ့တော့ဟိုဒကာဓမ္မတို့ဒါပေါ်ရာကိုလိုက်နိုင်မယ်ဆိုလို့ရှိရင်ဒီတစ်ခုလုံးကဖြစ်ပြက်လိုက်နေတဲ့အာမောဟာမဲ့ဖြစ်သွားသဘောကျကဲရှုရကြပါလားရှုเสียဘယ်နှခုကလဲအဲ73ခုဟာပေါ်တော့ဘယ်နှခုပေါ်တတ်တယ်တစ်ခုပဲပေါ်တယ်ဆိုတာသိကြဗလားအဲ့ဒီတခုသာအဲ့ဒီပေါ်တဲ့ဧည့်တယ်တခုပြောက်သွားရင်ပဲလိုက်ကြမယ်။အိမ်တယ်ကိုလိုက်ရမယ်ဆိုတာသိကြဘူးလား။အဲ့တော့ခမားတို့ဒီရှုတဲ့ဉာဏ်လေးအမြဲတမ်းအနိစ္စနဲ့မက်ကနေတွဲတယ်။မတွဲသေးဘူးလား။ဘာလဲဘာတွဲ။အနိစ္စနဲ့မက်ကနေတွဲနေတော့ဒကာဓမ္မတို့သိတဲ့အတိုင်းနဲ့ကိလေသာကြားခုသေးရဲ့။ကိလေသာကြားမခုလို့ရှိရင်ဖြင်းဖရားကဟောလိုက်မနဲ့အာထုညနေသောတာပန်ဒီမေသဘောကြမနဲ့အာထုရဲ့အဲ့တော့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့လို့ခင်ဗျားတို့ကလိုက်နေကြမယ်ဆိုတော့ဖြစ်ပြဲနဲ့မဲ့ပဲရှိတော့တရားဓမ္မတို့ဒီပြင်လောကဒသမောဟသာယသမီးရှိပါရဲ့သောကပရိတွေကလာသေးရဲ့အဲ့ဒီလိုမလာလို့ရှိရင်ကွာတဲ့ညနေအာထုမနဲ့ရပါတယ်ဘယ်လောက်ညမှာရှင်းမလားညနေအာထုရင်မနဲ့အားထုတ်ရင်အဲ့တော့ဒီလောက်အရလွယ်တဲ့ဥစ္စာကိုဘုရားသခင်ကိုရမင်းကြီးကဗောဓိရာဇကုမာရမင်းသားကိုလည်းသေသေးချာချာဟောထားတာရှိပါတယ်။အဲ့ဒီရဲ့ရှိနေတော့ဘုရားဓမ္မတွေဘယ်နဲ့ကြောက်မညံဘုညာနိဗ္ဗာန်မရကြပါလိမ့်မလို့လို့မေးတဲ့အခါကျတော့အရှိနဲ့အတိကမကိုက်ဘူး။ပေါ်ရအပြည့်နဲ့မနဲ့ကအပြည့်နဲ့မနဲ့ကမကိုက်တော့ไก่นี้ก็เลยเสียก็ไม่ไปเลยไม่อยากได้จังถ้าเค้าไม่รู้ขนาดกูแล้วมาพอได้ธรรมนี่สรอกดาริยาละชุบไล่ได้คาจ้ะแล้วเมียนไสตาชูอะไรชุบดีกว่านี่ไล่ชุบไล่ได้คาจ้ะเมียนไสชื่อเรียกบาด้วยถ้าเพียงอนิจจะดูบาอนิจจาชุบดาก็แต่จ้าสิกแกรู้จ้าสิกเลยพอรู้ไล่ปั่นแล้วเค้ารู้จ้าสิกเลยชุบตัวไปชุบตัวไปแล้วมาဒီကနေလိုက်တဲ့အခါကျတော့ကြားစိတ်ကိုတွေ့သလားတဲ့အနိစ္စတွေ့ဟုတ်ဒီဒကာဓမ္မတွေရှုစိတ်တိုက်တွေ့သလားအနိစ္စတွေ့သလားရှိုက်စိတ်တိုက်ကရာအနိစ္စတွေ့သလားဒါဖြင့်အနိစ္စပြတ်တာကအနိစ္စရှုတာကမက်ကဒီလိုဆိုတော့ဒကာဓမ္မတို့ကိလေသာလာသေးရဲ့မလာတော့ညံ့နေရတော့ရင်မနဲ့အားထုတ်ရင်ညံ့နေရပါတယ်
ဒီလိုလိုပဲနဲ့ကြောင့်မရပါလိမ့်မလို့အိုးဒီစားလောက်ကိုမလုပ်သေးလို့မရဘူးခုမှဘယ်နဲ့ဆုံးလောက်ကိုမလုပ်သေးလို့မရလောက်ကိုမလုပ်သေးလို့မရတော့ဘူးဘာတွေများရနေတော့မေးတဲ့အခါကျတော့မြင်တယ်လူကျင်တယ်ဆွဲလန်းတယ်အထုတ်တယ်ပရိစ္ဆာသမုပ္ပါဒ်ပဲပြန်ရပရိစ္ဆာသမုပ္ပါဒ်ပြန်ရနေတာသံဃာချဲ့မဲ့တရားကြီးပြန်ရ ဘာကြလားဒီမိုးရဲမိုးရဲစိတ်ကလေးပေါ်လာတာမိုးရဲလေးကိုကြိုက်တယ်ဆွဲလန်းတယ်အထုတ်ကြီးယူမယ်ဆိုတာကောပြောခင်ဗျားတို့ကမက်ကိုလိုက်ကြလားပရိစ္ဆာမှုပါပဲလိုက်နေသလားပရိစ္ဆာမှုပါလိုက်နေတော့အထုတ်တယ်ဆိုတော့ကာမဘောကာမဘောဖြစ်เสียဒါဖြင့်ခင်ဗျားတို့မှာဒုက္ခလာလက်လိုက်နေတာပဲရှင်းကြပါလားမက်ကလိုက်ပါရဲ့လားဥက္ကမောဘာသစ္စာတွေသာနောက်လာနေတော့ ဒုက္ခသစ္စာလာကြောင်းကခင်ဗျားတို့ကြိုးစေနေတယ်မက္ခသစ္စာလာကြောင်းကြိုးစားရလားဩပါရမီမရှိလို့လားတို့ကိုကနင်းမရလို့မလုပ်ဖြစ်လို့လားဆိုတာယနေ့အကဲခတ်ကြည့်ပါပါရမီမရှိလို့လားမလုပ်လို့လားမလုပ်လို့ပါဆိုတာမသိကြသေးဘူးလားဒီနေ့ကစပြီးကိုယ်ကိုယ်တနာရင်လုပ်ပါဘယ်လိုမှာပါလဲ